စွန်နဲ့ဝက်သားတွဲစားတာဟာနှလုံးကိုဓာတ်နဲ့ထိုးလိုက်တာပဲရုတ်တရက်လဲကြပြီးအသက်ထွက်သွားမယ်နော်တတိထားစားကြစမ်းခရမ်းသီးနဲ့မို့တွဲစားရင်ဘိုက်ထဲမှာအစိတ်တွေပွက်လောလိုက်လာမယ်ကို့ဘိုက်ကိုဘုံခွဲချင်တာလားမသိပဲရှောက်မစားနဲ့ဦးနွားနို့တောက်ပြီးငါးစားရင်တကိုယ်လုံးအဖြူကွက်တွေထလာလိမ့်မယ်ရုပ်ပြက်စင်းပြက်ဖြစ်ချင်လားအစားမပြီးဘဝနဲ့မလဲနဲ့ကြက်ဥနဲ့ချိတ်တွဲစားရင်အစာအိမ်ထဲမှာကော်တွေကတ်နေတယ်လို့ဖြစ်သွားမယ်ဘိုက်ကယ်ပြီးအသက်ရှူချက်ချင်လားအသိဉာဏ်ရှိစားကြစမ်းခရဲသီးနဲ့ဒိန်ကျင်တွဲစားတာလားအိမ်သားထဲမှာပဲအိတ်နေရမယ်နော်ဦးတွေပါထွက်လာမတက်ဝမ်းရှိုးချင်လားမစားနဲ့လို့ငါပြောနေတယ်နော်ကစွမ်းဦးနဲ့ပြောင်းဘူးတွဲစားလိုက်တာဟာလူကြားထဲမှာဖင်ပေါက်ကွဲမတက်အီးပေါက်လိုက်မယ်အဆက်ကွဲပြီးမျက်နှာငယ်ချင်လားဒါတွေတွဲမစားနဲ့ပဲနို့ထဲကိုတကြားညိုထည့်တောက်တာဟာအာဟာရတွေကိုအမိုက်ဖြစ်အောင်လုပ်လိုက်တာပဲအလကားနေရင်ပိုက်နာခြင်းရင်တော့တောက်လိုက်ကနန်းစားပြီးရေခဲရေတောက်တာဟာဘိုက်ထဲမှာရေခဲတောင်စောက်လိုက်တာပဲအစာစိတ်တင်ပြီးလူးလိမ့်နေရမယ်ဒီနော်တတိထားလက်ဖက်ရည်ပြင်းပြင်းနဲ့တံပြာတီးတွဲစားတာဟာအစာအိမ်ကိုအစ်စ်နဲ့လောင်းချလိုက်တာပဲအစာအိမ်ပေါက်ပြီးတေချင်နေလားရှောင်ကြစမ်းကတုံးရဲ့ပြားရည်နဲ့ဆောင်းရတီးတွဲစားတာဟာတေမင်းနဲ့လက်ဆွဲနှုတ်ဆက်လိုက်တာပဲအသက်ရှင်ရတာညှင်းငွေနေရင်တော့စားလိုက်လေအုတ်ကူတဲ့တန်းရောက်သွားမယ်